ကိုယ်ရိုက်ဒေသကြီးမင်းလှမြို့နယ်တပြေစမ်းကျွော်မှာမဲဆင်းကြည့်စုစစ်စစ်ပေးဖို့ထိုင်းလန်နှိုးစော်ပြင်ညာရဲ့ရွာသားတိယောက်ဓာတ်နဲ့အခုတ်ခံရပြီးတရားခန်ကိုယ်တော့သတင်းတစ်ပတ်ကြော်ကြတဲ့အထိဖမ်းဆီးနိုင်ခြင်းမရှိသေးဘူးလို့မင်းလှမြို့နယ်စခန်းမူဒူရဲမှုကိုလင်းလင်းကပြောဆိုပါတယ်အောက်တိုဘာလ9ရက်နေ့ညကတပြေစမ်းကျွော်သူကျွော်သားတွေကိုမဲဆင်းကြည့်စုစစ်စစ်ပေးဖို့ရွာသား ဦးဆုမြင့်ကိုလိုက်လိုက်ကြင်ညာခိုင်းရမှာဓာနဲ့အခုတ်ခံခဲ့ရတာဖြစ်တယ်လို့ဒပြစန်းကြည်ရွာရိုင်မူဦးခင်မောင်လင်းကပြောဆိုတော့ပါအခင်ဖြစ်ပွားပြီးတရင်တပတ်ကြော်ကြတဲ့အထီးတေရခမ်းမှာဖမ်းမိသေးတဲ့အတွက်တာဝန်ရှိသူတွေအနေနဲ့အမြန်ဆုံးဖမ်းမိနိုင်အောင်စောင်ရွက်ပေးစီခြင်းနဲ့လို့လေဓာနဲ့အခုတ်ခံခဲ့ရသူဦးမြင့်ဆုကပြောဆိုပါတယ်အခုလိုဓာနဲ့အခုတ်ခံခဲ့ရတာကြောင့်ဦးမြင့်ဆုရဲ့ဘေဘက်လက်ညှိုးမှာပြက်ရျဒံယာတစ်ချက်ညာဘက်ပခုံးပြက်ရျဒံယာတစ်ချက်လို့ရရှိခဲ့ပါတယ်ခမ